ตตาพุทโธวาโจอะระหังโตสัมมาสัมพุทธัสสะ내가그말비하던아시들시야플러스바바원말마플러스와아조리아보더마바스와칸라라베아조리아소저너로가아이아조리아리야우바리루진나래할라아베루신네라산다야신네나우네반미진네나네반원진네나우소어면소와라네반차단칸다진아저디아루레루리바아롱와할라루진나리야다리지베단시니라아이가자로အဲ့ဒီဂျူရီယာတွေကကျွန်တော်ရှိမှရှိနေပြီလားအဲ့ဒါတွေကိုရအောင်အထောက်အကူရမှာဟုတ်အဲသတိပ္ပံနဲ့ဘာတွေလမ်းလမ်းကွဲဖြစ်သွားလဲဆိုတော့သတိပ္ပံကတော့ဘာတစ်ခုမှအာမထုတ်ပဲနဲ့မရဘူးအဲ့ဒါလို့ဆိုလဲအထောက်အကူသာသနာရဖို့ဆိုလဲအထောက်အကူနိဗ္ဗာန်မြင်ဖို့ဆိုလဲအဲမုန်းအောင်မှရတော့ဟုတ်တယ်မလားဟိုဒီကဘာမုန်းစရာမလိုပါဘူးဗျာပြုံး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 နဲ့နိဗ္ဗာန်တော်ဝင်သွားပြီတော့အဲ့ဒါဟိုဘက်ကတော့ခက်ခဲနေတာပေါ့ပြောတယ်နော်အဲ့ဒီမှာကြတော့အကျူတရားတွေဆိုတာအဲ့ဒါအကုန်လုံးကအခုမေးလိုက်တော့ဒါဖလားဆိုတာအကျူတရားဒါမှမဟုတ်ဆိုတော့ခန္ဓာအဲ့ဒါအဲ့အကျူတရားတွေကအဲ့ဒါတစ်ဖက်ကအဝိဇ္ဇာမကင်းတဲ့အခါကျတော့ဒါတွေကိုအားထုတ်မှရမယ်လို့မြင်တာဟုတ်တယ်မဟုတ်ဒီဘက်ကအဝိဇ္ဇာကင်းတဲ့လူတွေအတွက်ကျတော့အော်ဒီအကျူတရားတွေကတို့ပါရှင်းနေပြီးသားပါလားလို့သိမြင်သွားတယ်သိမြင်အောင်လည်းပြောပြတဲ့တပ္ပိဒါတဲ့စုံစည်းရတယ်ကိုယ်ကလည်းအဲ့ဒါတွေကိုဟိုနားလည်းသိမြင်နိုင်တဲ့လာအတင်းညာကိုရှိမှလည်းရှိတယ်ဆိုရင်အဲ့ဒီအကျိုးတရားတွေကကျွန်တော်ရှိမှဘာတစ်ခုမှရှားရတာမဟုတ်ဘူးအဲ့ဒီအကျိုးတရားတွေကကျွန်တော်ရှိမှအလုံးပြည့်စုံသွားတည်ရှိနေကြတယ်အဲ့တော့တစ်ဖက်မှာတစ်ဖက်မှာအမတန်မှခက်ခဲသလောက်ဒီဘက်တစ်ဖက်မှာကျလွယ်ကူတယ်ဟုတ်တယ်မလားနောက်လွယ်ကူလေးဖေကပြောတာသူလမ်းနေထားခဲ့တာဒုက္ခပရိပရာခိဗဗေညာဟုတ်တယ်မလားဒုက္ခပရိပရာဒါနာပေညာဒုက္ခပရိပရာခိဗဗေညာဒုက္ခပရိပရာခိဗဗေညာဒုက္ခပရိပရာဒါနာပေညာဆိုဒီလိုပြောတာမမရသူကပြိမာမှာကျွန်တော်လို့ဆိုတော့ဒါနာပညာမကြိုက်ဘူးသူကပြိပဲဒါနာပညာဆိုတာမရှိဘူးအဲ့တခုတော့ရှိတာပေါ့ဒါနာပညာလို့ပြောမယ်ဆိုရင်အကျိုးရတဖို့ရဖို့ဉာဏ်နာဖြစ်ဖို့အတွက်ဉာဏ်နာနဲ့နေတာအဲ့ဒါပဲပြောရင်ပြောလို့ရဉာဏ်ဖြစ်ဖို့အတွက်ဉာဏ်မှာပြည့်စုံပြီးသားသူကပြိပဲခိဗဗညာပဲရှိတယ်တမ်းလားအပေလွတ်တာလည်းခိဗဗညာပဲဘာကြောင့်ခိဗဗညာလို့ပြောတယ်လဲလို့ပြောတဲ့ခါကျတော့အပေကဟာအာယုန်နေရာပုဂ္ဂိုလ်တော်အစင်မဟုတ်ပါဘူးအပေကသာရလွတ်နေတော့သိတဲ့အချိန်မှာတိတာနဲ့လွတ်တာနဲ့ဟာအဲတခြားထဲပဲတိတာဒီချိန်နဲ့လွတ်တာခဏလာထောက်လာတာထောက်လာအဲလွတ်တာကျွန်တော်အထုလို့လွတ်တာလားသဘာဝရှိနေလားအဲလွတ်ရာကြီးကအကျိုးတရားတရားနေနဲ့တတ်တော်တိုင်းမှာရှိအဲရှိနေတဲ့အပယ်လွတ်မြောက်တဲ့အကျိုးတရားကြီးကိုကျွန်တော်တပ်ပရိသတ်သိအောင်ပြောပြပေးတယ်အဲအဲ့ဒါကြီးအပယ်လွတ်အောင်အထုခိုင်းတာမဟုတ်ဘူးအထုရမယ်ဆိုတော့ကျွန်တော်တို့ကဖြည်းဖြည်းမြင်ဖြည်းဖြည်းမုံဖြည်းဖြည်းဆောင်ဆိုတော့ဟုတ်လားတိုင်ပတ်ဆိုတော့ဟုတ်လားအဲ့ရရရှင်လည်းရမယ်ဒီဘဝအတွင်းမှာရရှင်မှာလည်းရမသေးချာဘူးလေတော့ဗျာမသေးချာတော့ကိုယ်တိုင်အမထုတ်လို့မဟုတ်ဘူးကိုယ်တိုင်တက်နေတာလုပ်ခဲ့တာပေါ့အခုတော့ရှိတာပေါ့ဗျာနော်ကျွန်တော်တို့ကဟိုအရိယာတွေလို့တကယ်ဇွဲနှဘဲနဲ့ဟိုလား24နိုင်တိုင်းရည်ကြီးတော့ကျွန်တော်အမထုတ်နိုင်တယ်အထုတ်နိုင်တော်လေးတွေဘယ်သူမှလည်းမလုပ်နိုင်ပါဘူးတိုင်းရဟုတ်တယ်မဟုတ်အဲ့အထုတ်နိုင်တော်လေးအထုတ်ခဲ့ပြီမဲ့ဟလားဒီအပယ်လွတ်မြောက်တဲ့ဒီစိပြက်မြင်ခုနပဲဟလားယူနေတော်ရနဲ့ဆွေးနွေးကြတာစိပြက်ကိုမမုံနှစ်တည်းလည်းကြားလာတယ်ဟုတ်တယ်မဟုတ်အဲ့တော့လူကျင်တဲ့ခကြီးရမရဒီမှာကျတော့ plus ဆိုတာအကျိုးတရားဆိုတာဘယ်အကျိုးတရားတွေလဲပယ်လွတ်တဲ့အကျိုးတရားတွေကတတ္တဝါတိုင်းမှာတည်ရှိဟုတ်လားအဲ့ဒါကိုကျွန်တော်ပြောတာဒေသနာတွေနောက်သဘာဝတွေအဲ့ဒါနောက်အရိယာတွေရှိရကျွန်တော်ဆိုအရိယာတွေအစုံဖြတ်တွေ ਨੇ ဒါတွေကိုတိုက်ဆိုင်စစ်ဆေးပြီးတော့ပြန်ပြောပြတာတော့ဟုတ်တယ်မလားအောင်လို့အပယ်လွတ်တယ်ဆိုတာဘာလဲဟုတ်လားအပယ်လွတ်တယ်ဆိုတာအပယ်ဆိုတာအာယုံမှာပေါ်တဲ့ယုံနံတွေကိုဟုတ်လားအရေးဒီကိုအကောင်လို့ထင်အဲ့လူကတခြားကြလားအပဲကြလားအပဲကြလားအဲ့အာယုန်တွေကအစဉ်အရေးဒီပါပုဂ္ဂိုလ်တွေကအစဉ်မဟုတ်ပါလို့သိတော့လို့ချင်းတခြားလားအပဲလွတ်တာလားအပဲလွတ်တာအောင်လို့အရင်တော့ကျွန်တော်မပြည့်စုံသေးဘူးခုကျပြည့်စုံတာသိသွားတာဟုတ်လားဥပါဒံယုံနာတို့ဖြစ်ချင်းပြည့်ချင်းကိုပတ္တတော်ကိုယ်တိုင်ညာဖြင့်သိမြင်၍ဧကဟံဆိုတော့ဟုတ်လားဉာဏ်ဉာဏ်လားဉာဏ်ဉာဏ်လားအဲဉာဏ်ဉာဏ်သိုံနဲ့လွတ်မြောက်ပါတယ်ဆိုတာဘုရားရှင်တမန်တော်ရဲ့အဆုံးဖြတ်ကျွန်တော်ကဘာကြောင့်ဉာဏ်ဖြစ်နေကြလဲအဲဥပါဒံယုံနာဆိုတာကိုမသိလို့ကျွန်တော်တို့ကအကျဉ်းဖြစ်ရတာဖြစ်ရတာဘုရားတော့ပြောတယ်ဥပါဒံယုံနာလို့တိတိကျကျကိုပြောတာဒါဥပါဒံယုံနာဆိုတာကျွန်တော်တို့ကဘာလို့မသိကြတာလဲအဲမပိုင်းခြားနိုင်ဘူးအာယုံလို့မသိဘူးမပိုင်းခြားနိုင်အဲ့ဒါကြောင့်မလို့ကျွန်တော်တို့ကတကယ်ယုံနာကြီးကိုပုဂ္ဂိုလ်တော်မဟုတ်ဘူးဆိုပြီးတော့မှတ်ခဲ့တဲ့အတွက်လူရင်းတဲ့ခကြီးကိုမရောက်ခဲ့တာအခုကျတော့ကျွန်တော်တို့အကျိုးတရားဘာတွေရှိရလဲမြေတော့အပယ်လွတ်မြောက်ခြင်းဆိုတဲ့အကျိုးတရားကြီးကတတ္တဝါတိုင်းမှာတည်ရှိနေတာ
အဲ့အဲ့အရာကြီးကိုသိတာနဲ့မသိတာပဲကွာတယ်အဲ့တော့အဲ့ဒီအကျိုးတရားကိုခံစားတဲ့လူကိုဒါ plug အမဘကခံစားဝင်ရသွားတော့ဟုတ်လားအဖေခဏလွတ်သွားလားထားတော့လွတ်သွားလားအဲလွတ်မြောက်ခွင့်ရသွားတယ်ဟုတ်လားအဲ့ဒါဆိုတော့အကျိုးတရားဘယ်နှခုရှိလဲအဲ့ဒါအကျိုးတရားအပယ်လွတ်တဲ့သဘာဝကြီးရလဲပဲအကျိုးတရားတရားနေနဲ့ရှိပြီးသားမှန်တယ်ကတော့အကျိုးလွတ်တယ်ဆိုတာမှမတော့အကြောင်းလဲမဟုတ်ဘူးအကျိုးလဲမဟုတ်ဘူးဟုတ်လားရှိပြီးသားလို့ဆိုလို့ရှင်တာပဲတော့တရားအဲ့တော့ကတန်တရာရက်တဲ့အကျိုးတရားကြီးရလဲပဲသဘာဝတန်ရှိနေပြီလားဗာကျွန်တော်တို့ကအခုကတော့တဗန်လည်းမရသရဂန်လည်းမရအနာဂန်လည်းမရဆိုကျွန်တော်ရှင်မှာစိတ်ထဲမှာဆွဲသွားတာဗာလဲဆိုတော့တန်တရာရက်တယ်ဆိုတာရဟန္တာတွေမှာရက်တာလူနဲ့အဝေးကြီးဆိုတော့အဲ့ကျွန်တော်တို့ကသစ္စာတရားနဲ့မှုံပြပြတော့သိမှမရတော့ဗရိယသစ္စာတွေနားမလဲတော့အဲ့တော့အဲ့ဒီအယူတွေကကျွန်တော်နှစ်ပေါင်းညောင်များဆိုတော့အဲ့ဒီအယူတွေစုပ်ကဲထားခဲ့တယ်စုပ်ကဲထားတဲ့အကြောင်းဒီမှာဆရာဦးမောင်ရှိပြောတော့ဟာမြင်လဲရက်တယ်ကြားလဲရက်တယ်နံလဲရက်တယ်ဟာကျွန်မကတော့ရက်လွယ်လိုက်လားငါတို့ကဘယ်မှာရမ်းတော့ပြန်မရမှာအဲဒီတရားကြီးကလွယ်လွန်အကြီးတယ်ဒါမျိုးတွေပဲပြောကြတာများနော်အတန်တရာရက်နေကြတာဘုရားပွင့်ပွင့်မပွင့်ပွင့်အတန်တရာဒီခဏရတယ်လားအစင်းရတာအစင်းရတယ်အဲဒီချို့ကလည်းပြောသေးတယ်အတန်တရာရက်တဲ့နိဗ္ဗာန်နဲ့မင်းနဲ့ပါဆိုင်လို့လို့နော်ဒုက္ခပဲအဲရက်တဲ့သဘာဝနဲ့ရက်တဲ့သဘာဝသစ္စာဉာဏ်နဲ့မသိရင်ဘယ်သူမှပဲမလို့သစ္စာဉာဏ်နဲ့မစင်းသာမဆုံးဖြတ်ရင်ကတ္တဉာဏ်ကိုဘယ်တော့မှမရဘူးကတညာမရတဲ့တတ္တဝါတိုင်းကသန္တာရရဲ့ဘယ်တော့မှအပြည့်နဲ့ဖျက်ပြောက်စားမရှိဘူးပေါ့။အဲတော့ဒါလို့သန္တာရရတဲ့အကျိုးတရားကြီးကလည်းသန္တာရကြီးကိုကျွန်တော်တို့ဘယ်သူရထားလဲ။ဘယ်မှမရဘူးတဘာဝရရတယ်။အဲတဘာဝရဒီသန္တာရကြီးရရတယ်။အဲအဲဥပနခန္ဓာကြီးကိုအာယုလို့သိမယ်ဆိုရင်စင်တော်ညာလို့သိမယ်ဆိုရင်ခတိသန္တာရကြီးကရတယ်။နောက်တစ်ခုကဟလာဒီနိဗ္ဗာန်ဝင်အောင်အထုတ်တယ်အဲနိဗ္ဗာန်ကလည်းကျွန်တော်ခဏခဏပြောပါတယ်ပဂရိတဝကဆိုတာပဂရိတိုင်းနိဗ္ဗာန်ဝင်နေတာကွာမသိလို့ဟုတ်ပါလားအဲ့တော့ဥပနခန္ဓာကိုကျွန်တော်အခုသိသွားပြီအဲ့ဥပနခန္ဓာကိုဒုက္ခလို့သိသွားပြီအဲ့ဒုက္ခတွေလည်းအစင်မရှိလို့သိသွားရင်အဲ့နိဗ္ဗာန်ဝင်တာကလူဝင်တာမဟုတ်ဘူးညာဝင်တာဟုတ်တယ်မလားခဏဝင်တာကအစင်ဝင်တာအစင်ဝင်နေတာအဲ့တော့ဟိုကပြောတဲ့အရိယာတရားရွတ်ပြတာဟုတ်လားပဂရိတဝကဆိုတာပဂရိတိုင်းနိဗ္ဗာန်ဝင်နေတာကွာမသိလို့ကျွန်တော်တို့ကဘာဖြစ်လဲဆိုဝင်အောင်အားထုတ်မှဝင်မှာအဲ့လိုတကယ်ဒီပညာလမ်းကသွားတဲ့ပုံပေါ်ကြတော့ဝင်းနေတာကိုသိခိုင်းတာရက်နေတာကိုသိခိုင်းတာအပယ်လွတ်နေတာကိုသိခိုင်းတာဟုတ်တယ်မလားပြီးနောက်တစ်ခုကစင်ကြယ်အောင်အားထုတ်ဖို့ပဲကျွန်တော်တို့သာသနာမှာကျူးစားကြတယ်ဒီလားရင်စင်ကြယ်ရမယ်ပုဂ္ဂိုလ်တော်ဘာနေတာပေါ့နော်ဒီလားကြီးရှိရမယ်ဘုရားကဘုရားပြောတာကစင်ကြယ်နေတာမင်းတို့အားထုတ်လို့မဟုတ်ဘူးသဘာဝတရားကြီးသဘာဝတရားကြီးကခဏလာထားရလားအဲထားရစင်ကြယ်နေပါတယ်အဲစင်ကြယ်တဲ့အကျိုးတရားကြီးကမင်းတို့ရှိမှာပဲတဲ့ဘယ်လူနဲ့ပြန်ပါတော့မှမစိုးအဲ့ရထားရတည်ရှိနေပါလေအဲ့အကျိုးတရားကြီးကိုမင်းတို့မသိလို့အဲ့အကျိုးတရားကြီးကိုမင်းတို့မရရှိဘူးထင်လို့ရအောင်လုပ်နေရင်လည်းတာနေရလဲနေလို့ပြောအဲကျွန်တော်ဆိုနောက်မှလာအခုတနေ့လောက်ရဟန်းဟုတ်တဲ့ခါမှာကျွန်တော်ပြောဥပါတယ်ကျွန်တော်ကျွန်တော်ကိုယ်တိုင်ကိုပတ်ချက်လဲသွားတယ်ဟုတ်လားအစင်ကြဲမနှောရလဲသိတယ်စိတ်ထဲညာလဲသိတယ်ဒါဆိုနေမှန်ချမ်းသာသိတယ်ကျွန်တော်မသိသေးတာသွားတာအထုံနဲ့ဝိမုတ်တိစက်မသိဘူးဓမ္မစကြီးနဲ့ပဲကျွန်တော်အားထုတ်ရတယ်။ဟုတ်ကဲ့။ပြီးတော့ပြဉ္ညာနယ်မှာယန္နာရှိတယ်လို့ယူပြီးတော့ယန္နာပြောင်းအားထုတ်မှဆိုရွေရက်နဲ့သွားတာ။ဟုတ်လား။ယန္နာပြေယူမယ်ပေါ့။ဟုတ်ကဲ့။အဲသွားတဲ့ခါကျတော့ဘာတွေဓာစီဖြစ်လဲလို့ပြီးတဲ့ခါကျတော့ဟုတ်လား။အခုနကပြောသလိုပဲယန္နာဖြစ်နေတဲ့ဆန္ဒများနေတာ။များနေတော့ဟိုဘက်ကပြဉ္ညာနယ်ကပြောတဲ့ကျွန်တော်တို့နားမှာအစင်ကြားနေရတာကပြမဏနယ်တရားတွေမကြား။ကျွန်တော်တို့ဘေးနာဟုတ်ဟုတ်ကြတဲ့ဆရာတော်ကြီးရဲ့တရားရေးနားထောင်တဲ့အခါကျတော့ပညာနဲ့ကအားရတယ်များတယ်ပရမတ်တန်နဲ့ကကြားတာအားနေနော်တော်တော့တန်တရာမိတော်မိလျံမိဘုံကြီးအပိတိုင်ငါမှငင်းငယ်လေးတွေကသိကြည်နူးတာပေါ့တရားကြားပါနော်တို့လည်းငင်းမကောင်းလားသိကြည်ပါဘာမှအဲ့လိုပဲညံကျင်းသွားတဲ့အခါကျလက်လွတ်ပတ်လို့မရတော့လူစင်ကတော့ဆရာရှောက်ပြီးခေါ်လိုက်မားတယ်တဲ့လိုက်တာဟုတ်လားတို့ကျလူလည်းကြားတော့ရက်ကြည့်တယ်လားဘယ်မှာကလုံးလဲပေါ့လားအန္တရာဘီတော်ဘီလျံမိဘုံကြီးအပိတိုင်ငါမှငင်းကလေးပြီးသားအေးငါလည်းငင်းရင်ကောင်းပါဟောရဟန္တာဖြစ်ချင်နေတာဟုတ်ဟောရဟန္တာဖြစ်တဲ့လူတွေကြွေးကြော်တယ်ဆိုတော့ကိုယ်လည်းအဲ့တန်လေးကြားတော့အေးငါလည်းရဟန္တာဖြစ်တော့ငြိမ်းပါပဲရဟန္တာဖြစ်ငြိမ်းမှာကဥမှမဖြစ်သေးတယ်ကွာဘယ်ငြိမ်းမှာဟုတ်လားဟုတ်လားအဲ့ဒါတွေကကျွတ်တို့တသံတရာလုံးတစ်မျိုးသားလုံးခံနေရတဲ့နှစ်သာရတွေကောင်းတဲ့နှစ်သာရမဟုတ်ဘူးနော်လှိမ့်ပိတ်ခံနေရတဲ့နှစ်သာရတွေအဲ့တော့ဒီတိလိုတာပြောပြ။အဲ့သူတို့ရက်တာကတို့မရသေးဘူး။အဲ့သူတို့လွတ်တာကတို့
မလွတ်သေးဘူးအေးအဲ့ဒါတွေနဲ့သေဖို့လားပြင်တာအဲ့ဒါထပ်ပေါက်မရှိအောင်ပိတ်တာအဲ့လိုထင်နေခဲ့တာအဲ့လိုထင်နေခဲ့တာဟုတ်လားဆရာအဲ့ဒါအဝိဇ္ဇာရိုက်ချက်ပါနော်ဒါပေါ့ဗျာအဲ့အဝိဇ္ဇာရိုက်ချက်တွေကိုအကုန်လုံးခံလာအခုမှမျိုးလုံးပြူလာတော့တော့တယ်ညောင်းဒါမျိုးလုံးချက်ပြီးတာပါဝါတူးပြီးတာပေါ့ဦးဇမိုင်းပါဝါဘယ်လောက်ရောက်တော့တော်များလားအဲ့အရာကျွန်တော်တို့ရဲ့နှလုံးအိမ်ထဲမှာအဲ့ဒီအဲ့ဒီပြညာနဲ့အတန်နေနဲ့ပဲကျွန်တော်တို့ပိတ်ဆို့ပြီးတော့အဲ့ဒါပြထနိုင်ပြန်ပြညာမှန်တရားကြီးတော့ရင်ပါတဲ့ထည့်တာအဲ့တစ်ဖက်ကဒီပြညာမှန်တရားကြီးထည့်တော့ပရမရဲ့လွတ်မြောက်ခွင့်နဲ့အကုန်လုံးပိတ်သွားအဲ့ဩယန္တာပြင်းတော့ဟုတ်တာပေါ့ဒါပြီးတော့ပြီးပေါ့ပြီးတိုင်းရေးသွားတယ်တော့အဖြေကဘာလာလဲဆိုတော့ဒုကမဖြစ်သေးတာဘယ်ဂျိမ်းမလို့ဆိုမလို့ကြီးနေမေးဆင်းအညောသူတို့လို့တို့ညောအထုတ်လာပေါ့ကွာအထုတ်လေအားထုတ်လေလဲလေလဲလေအားထုတ်လေအဲ့လိုဖြစ်တာအဲ့ဒါတွေကလက်တွေ့ဟောလာဒီကျွန်တော်တို့ဟိုဒီမှာရှိတဲ့လူတွေကတော့ဒါကံအတန်ကောင်းတယ်လို့ပြောပါတော့ညာလည်းကောင်းတယ်ပြောဟိုတစ်ဖက်ဟိုဘက်အားထုတ်နေကြတဲ့ပုဂ္ဂိုလ်တွေအားလုံးကအဲ့ဒုက္ခတွေကိုရင်ဆိုင်ခံစားနေကြတာကျွန်တော်တို့လည်းပြောပြလို့မရဘူးသူတို့ကသူတို့ရဲ့ဥပိ္ပစာနဲ့သာလည်းပြောပြောလို့မဆုံးပြရဟုတ်တော့လက်စီပေါင်းလေးကချင်းချင်းလေးခွာတယ်ဟုတ်လားအဲ့ကြတဲ့ပြည့်ကြီးကိုဆုထားလို့ရမယ်ဆိုရင်အဲသမုဒ္ဒရာ၄ဆင်းမှာများခဲ့ပြီအဲ့တော့အခုတော့ငါတို့မျက်ရည်ပြင်လဲ၆ခဲ့ပြီတဲ့အေးငါတို့လည်း၆ရအောင်ကောင်းပါ၆ပြီလား၆ပြီပြီ၆ပြီအဲမျက်ရည်၆ခဲ့ပြီတော့တယောက်ကလာပြီးတယ်ဆရာလည်းလို့မပြောပါနဲ့ကျွန်တော်၆သေးဘူးလေတီဗီချင်းငိုနေတာအဲ့ဒီမှာလည်းဘေးဖို့နေမြဲတယ်လူမျိုးနဲ့ကြုံရတယ်။ဆရာမြေချောက်ပြီးတာပြောတာကျွန်တော်6သိဦးတယ်တီဗီကျဲငိုနေတာဆိုတော့အော်ဒီအောင်တော့ခက်တော့ခက်တော့အဲ့တော့အဲ့ဒါတွေကကျွန်တော်တို့ခံခဲ့တာတွေပေါ့အခုကျတော့ဟလာမြေချောက်ခဲ့ပြီဟုတ်တယ်မလားဟလာသန္တရာလည်းရခဲ့ပြီဟုတ်လားသိပင်လည်းဟလာသိမျက်ရည်တွေချောက်သွားပြီနောက်ထပ်ကြာကြာမရှိတော့ဘူးကွာတူအဲ့ဒါဗာလဲဘုရားရှင်ရဲ့တစ္ဆာတရားတွေလာကြရတဲ့ကိုယေရှုပဲဟုတ်လားအဲ့တော့ဆိုကျွန်တော်ကမသိတာဗာမလို့လဲဆိုတော့ရဟန္တာဖြစ်မှအရဟံတို့စေရမယ်ဆိုတဲ့အယူကကျွန်တော်သင်ပေးတာပါသင်ပေးတာတော့ကျွန်တော်ကအဲ့တော့တရားထုတ်တဲ့အခါမှာဟလာရဟန္တာဖြစ်အောင်အထောက်အမဲကြီးအားထုတ်တယ်အားထုတ်တော့အဲ့မှာဘာကြောင့်မရတယ်လဲလို့ပြန်စဉ်းစားကြည့်တဲ့အခါကျတော့တဖြည်းဖြည်းနဲ့ပြန်ဆင်ခြင်တဲ့အခါကျတော့မှာသူကဒီရှင်းနေတဲ့အရဟံတို့စေကိုမသိတာအဝိဇ္ဇာအားထုတ်တာစေနာသစ္စာဘွဲ့ဘုရားသစ္စာအကျိုးကဒုက္ခသစ္စာအဲရဟန္တာပြည့်နေတဲ့ကောင်ပြတိုင်တာပတ်ပြီးတော့အဲ့လိုသွားတာဖြည့်ရှင်းပေးမဲ့လူလည်းမရှိဘူးဒါရီယာအခုကျွန်တော်တို့သေသွားရင်တော့တမိုင်းမှတ်တိုင်ကြီးကြံနေခဲ့မှာပေါ့နော်နောက်ဟုတ်လား63လေး50လောက်တော့အာဟုရကြီးကြံနေခဲ့အခုစပြီးတော့တွေ့ဆုံတဲ့လူတွေကတော့ဒီအခက်ခဲတွေပျော်လာသွားမှာပေါ့ဘို့ဘူးဆိုတော့ဟလာဒီဥစ္စာတွေကဘယ်လိုမှပြောလို့မသိနိုင်တော့ဒီပရိစိတ်ကပရိစိတ်ကြီးစင်ကြဲစိတ်ကြီးဟာဒါရတ်ဖို့စိတ်ကြီးပဲဆိုတော့ကျွန်တော်တို့သင်ပေးထားတာမှမရှိဘူး။ဘုရားလည်းကြောင်ဟောထားတာမရှိဘူးဗောလေ။အဲပြညာတိကျမ်းထဲမှာတော့ပြောတယ်ဘယင်းနဲ့တူတဲ့ဒီဝิญဉ်ကြီးကိုပြေအောင်ရှာမယ်အဲ့လိုတော့ပြောတယ်။တွေ့ကိစ္စပြီးပါလို့အဲ့လိုလေးတော့ရေးထားတာရှိ။အဲဒါကြီးကရတ်ဖို့စိတ်ကြီးပါတော့ကြောင်ရေးထားတာမရှိဘူး။အဲပရိစိတ်ပရိစိတ်နဲ့ပတ်သက်ပြီးတော့အများကြီးမေးကြတာပဲဗောလေ။အဲပရိစိတ်ဆိုတော့အဲဟိုလားအာမေရိကစင်ကြဲတဲ့ပရိစိတ်ကြီးကိုတခါလဲအဲ့တော့ဘုရားကြီးလိုက်ရှာကြတယ်မတွေ့နဲ့အဲ့တော့မှလည်းမတွေ့နဲ့တွေ့ရပါတော့တွေ့မှာလေအာယုံနဲ့တွေ့ရမှာအဲအာယုံစင်ကြဲတဲ့စိတ်ကိုတွေ့အဲ့ဒါတခြားတွေ့ရလားဗရိစိတ်တွေ့ရလားအဲ့ဗရိစိတ်တွေ့တာဟိုအာယုံကသူက necklace လုပ်ပြီးတော့အာရမတိကလိုက်ရှာဘလို့တွေ့မှာတော့ဟုတ်တယ်မလားဘယ်တော့မှချမ်းသာဖို့မရနိုင်ဘူးတော့အကျိုးတရားတွေကကျွန်တော်ရှိမှရှိနေပြီသားဘာအကျိုးတရားတွေရှိနေလဲဆိုအပ္ပတမအာဝဇရာကောင်းတယ်အပယ်လွတ်ခွင့်နေပယ်လွတ်တဲ့တရားတွေကတဘာဝမှာရှိနေပြီသားတန်ခါရတဲ့တရားတွေကလည်းရနေပြီအဲ့ဒါနော်။နောက်ကနိဗ္ဗာန်ကလည်းဝင်ပြီးသား။တရားဘုရားစိတ်ကလည်းရှိနေပြီးသား။နိဗ္ဗာန်ချမ်းသာကလည်းရှိနေပြီးသား။ဘာတစ်ခုမှရှားတယ်ဆိုတာမရှိဘူး။အဲရှိတာတွေကိုသိအောင်ပြောပြတဲ့သာသနာကိုဝိမုတ်တိသာသနာလို့ရရှင်ပြောတယ်။အဲ့တော့အဲ့ဒီဝိမုတ်တိဆိုတဲ့အတိတ်ပြောရလဲဆိုဝိမုတ်တိဆိုလွတ်မြောက်သွားတယ်။ဘာတွေကလွတ်မြောက်သွားတယ်လဲ။ရှင်းရတဲ့တရားတွေမှာလွတ်မြောက်သွားတယ်။ဒုက္ခရောက်မဲ့တရားတွေကလွတ်မြောက်သွားတယ်။ First step process လွတ်တာပါကြည်ပါများစွာသွေးမြေနဲ့သွေးပင်လည်းမြိတ်ပင်လည်းပေးစားမယ်ဘယ်သားနဲ့ရလဲအပေသားနဲ့ရသွေးပင်လည်းဆိုယုံမှုကျွန်တော်တို့ကဒီလိုမရှိတဲ့လက်တွေကြည့်လိုက်ကျွန်တော်ပြောတာပြိဿံရဲ့ကြီးနိုင်ငံချင်းနေကြီးပဲပေါ့လို့
ဟုတ်တယ်မလားခန္ဓာကိုယ်နဲ့ပြီးစားတယ်သွေးနဲ့ပြီးစားတယ်ဟုတ်တယ်မလားဒါအပယ်သွားမဲ့လူတွေကသိပင်လည်းပဲဖြတ်သိပင်လည်းခီဖြတ်ညိပင်လည်းခီဖြတ်ဒါအဲ့ဒီဟာကြောက်တော်မူလုံးလို့တတ္တဝါတွေပေါ်မှာသူရဲ့အကြီးမားဆုံးထားတဲ့ဂယုဏာမင်းတို့မင်းလောကသောင်းနေရေးမကြည့်ဘူးကွာသေးမဲ့ရေးလည်းရေးမကြည့်ဘူးကွာသေးပြီးရင်မင်းအဲ့သိပင်နဲ့ညိပင်နဲ့ဖြတ်မဲ့အရေးယူတော့အရေးဆုံးရှင်းရပါကွာလို့ပြောတာဟုတ်တယ်မလားအခုလူတွေကနားမထောင်လေအဓိကသိမကြဘာဆိုဘာလို့နားမထောင်လဲဆိုတော့ဟိုအပယ်လို့အားထုတ်အောင်မှလည်းခက်ခဲတယ်မလို့ဟုတ်တယ်မလားတို့လွတ်ရှင်အဲလို့ပါဆိုတော့လည်းဘယ်သူမှမလုံနိုင်ဘူးအဲ့တော့ဒါကိုသိပြီးတော့မှအကန်တရားပဲအောင်မယ်ဒီတေကာမတေရောကွာဆိုပြီးတော့ချက်ကြတာများတယ်တကယ်တော့ကျွန်တော်ဘုရားရှင်ဒါကိုမြင်တယ်မြင်လို့အဲ့ဒီသိပင်လည်းမျက်ရည်ပင်လည်းဆိုတာကျွန်တော်ထင်ထားတာကျွန်တော်ဒါနတွေရှိတယ်ဒီလားတွေစောက်တည်ထားတယ်ဘာဝနာတွေလည်းလုပ်ထားတယ်သေနတ်ပြည်ဆိုမှလွတ်ပြတ်တာအပေမကြတော့လို့ပြတ်ထားတယ်။ဒါပဲခက်တာအဲ့လိုပဲသက်ကဒိဋ္ဌိကမပြုတ်ပဲတည်သွားတော့အပေကဘယ်သူမှအမှန်ကမှာလို့ဟုတ်တယ်ဗျ။အမှန်မှာ။ဒါမှလို့လွတ်မြောက်တဲ့အပေလွတ်တဲ့အကျိုးတွေကရှိပြီးသားအခုတရားနဲ့ဆွေးနွေးလိုက်တယ်နားထောင်တယ်ဟာလား။လာပါရှိပါလို့ယုံနာငါလည်းခေါ်တယ်နိဗ္ဗာန်ငါလည်းခေါ်တယ်အဲယုံနာနဲ့နိဗ္ဗာန်ကိုအာရုံလို့သိမယ်ဆိုရင်အာရမဏိကဒီမဉ္ဇဉ်ဖြစ်ပါတယ်နိဗ္ဗာန်ဆိုတဲ့ယထာဘရောက်ပါတဲ့ကိစ္စပြီးလို့ပဲ။လွတ်မြောက်တဲ့အပေလွတ်မြောက်တဲ့တရားရှိပြီးသားအဲ့လွတ်မြောက်နေပြီဆိုတော့လွတ်တာနဲ့နေုံမဲ့လေဟုတ်လားလွတ်တာအကျိုးတရားနေတာခံစားတာအဲ့ဒါကိုပလတ်ဘာမှလို့ခေါ်ပါလဲတခါတန္တရာရရနဲ့ကြည့်မယ်ဆိုရင်တန္တရာဘီတောင်းဘီလီယံဘီဘုံကြီးအဘိဓာယငါမှငြိမ်းငယ်လေးပြီတကားဆိုတာဘယ်သူတွေကြွကြော်တာလဲတန်းနိုင်တန်းနိုင်ဘယ်တော့ကျွန်တော်တို့ရမ်းတာလားကျန်ရလည်းမဟုတ်ပါနဲ့သူကမိဘုံကြီးပြီးကြွေးကြော်တာရပါမလားရပါဟုတ်ပါလေဘာလဲလို့တော့မရပါဘူးအဲဒါကြောင့်အခုဘာလဲဆိုတော့ညနေခိုင်သွားပြီလေဟုတ်တယ်မလားဆရာကလူလို့ဒီလို့လို့မရတော့သိပြီဟုတ်တယ်မလားအဲ့တော့တာမြမီးတော့မီးလည်းမိဘုံကြီးငိမ့်သွားပြီလို့သူသိသွားဟုတ်တယ်မလားအဲ့လိုချင်းခဏငိမ့်တယ်လားအစင်ငိမ့်သွားတယ်အစင်ငိမ့်တယ်ပြန်တောက်ဦးမလားတောက်တော့အဲနည်းနည်းပါးပါးမီးလေးပဲပြန်မတောက်လိုက်အေးရပါမတောက်နိုင်ဘူးလားတောက်ကိုရမ်းတော့တာပဲနေဖြုံးမှာဒေါသဖြစ်တဲ့ရှိဖြုံးမှာဟာဘောကဖြစ်တဲ့ရှိဖြုံးမှာပဲဒေါကဖြစ်တဲ့ဖြုံးမှာပဲဒါပေမဲ့အဲ့ဒီလောဘဒေါသဘောဝတွေဟာအဲလောင်းတဲ့တရားလည်းငြိမ်းတဲ့တရားလည်းငြိမ်းတဲ့အဲငြိမ်းတဲ့တရားတွေအဲ့တဘာဝမှာတော့ဖြုံးဖျက်ကြည့်တော့ဟာဒါလာတော့တရားသမားတဲ့တရားတော်ကယူတရားတော်မဟုတ်ဝိမုတ်တိတမားတော်တော်မဟုတ်နော်ဝိမုတ်တိတရားဟိုဒီမသွားပါသွားတဲ့ထောင်းနေနေဟာဟောဟုတ်သင်ပေးလိုက်တာလားဒေါသဖြစ်ရှင်တော်ဖြစ်လို့ရတယ်ဆိုတာပရမတ်နဲ့ပြောလားပြဉ္ညာနဲ့ပြောလားပရမတ်ပရမတ်နဲ့ပြောတာပြဉ္ညာနဲ့သွားမရနဲ့ဆရာလည်းမကယ်နိုင်ဘူးဟုတ်တယ်မလားအဲ့တော့ဒေါသတော့သဘာဝမှာတော့ပြဉ္ညာတော်ဖြစ်အောင်ပါပဲဒါဖြစ်ပေမဲ့အဲ့ဒေါသကြီးရစင်ကြယ်လို့သိတယ်ဒါကြီးကအာယုံမှန်ကြီးလို့သိတဲ့အတွက်ခဏငြိမ်းတာလားခဏငြိမ်းဝင်ရလားအစဉ်ငြိမ်းဝင်ရတာလားအစဉ်ငြိမ်းဝင်ရတာလားအဲအစဉ်ငြိမ်းနေတာအကျိုးတရားငြိမ်းနေနေတာကသမဘတ်အဲဒါဆိုရင်အဲ့ဒါကိုဖလားသမဘတ်လို့ခေါ်ပါတယ်ဟဲ့လားအဲ့ဒါအရင်တော့ကျွန်တော်လိုက်ရှာတာပေါ့အရင်တော့ကျွန်တော်အာယုံမှာတခါလဲအာယုံမှာစဉ်ကြဲတဲ့ငြိမ်းနေဆိုအပိုင်းသိသွားပြီအာရမဏိကကြောင့်ရမ်းတာမဖြစ်သေးဘူးရန်လာမဖြစ်သေးတော့ရတ်ဘုံစိဖြစ်အောင်တော့တို့ကလောက်အောင်ပါပါဆိုတော့အာအဲ့မှာငမားချင်းနဲ့အဲ့ဒါသွားပြီးတော့ချိတ်ပြေတာဖြစ်တယ်ဟင်းချိတ်ပြေတာဖြစ်တယ်ဘာလို့အာထုတ်ရတော့အာအာထုတ်တယ်ရန်လာဖြစ်အောင်အာထုတ်မယ်ဆိုတော့ကွာတခြားလားအဲ့ဒါတန်းတဲ့လဲနေတယ်အဲ့ဒါကိုဆရာမကြီးညွှန်နေတယ်လေသိချာစစ်သေးတယ်ဆရာပဲအဝိဇ္ဇာကုံသွားလိုက်အခုအဝိဇ္ဇာပြန်ဖြစ်လာလိုက်တို့ကြတော့နေ theory မားလို့ကိုမရဘူးဟုတ်တယ်မလားเออဟုတ်တယ်အရဟံဘုရားကြီးရှိတာမသိတာအဝိဇ္ဇာဒါပေမဲ့တန်တရာလဲတဲ့အဝိဇ္ဇာတော့ဟုတ်ဘူးဟုတ်တယ်မလားသဘောတရားเนาะအဲတန်တရာလဲတဲ့အဝိဇ္ဇာတော့မဟုတ်ဒါပေမဲ့စင်းရတော့မကုန်ဘူးအဲစင်းရမကုန်လို့ညှိနေကြတာဟုတ်တယ်မလားဘယ်ရှင်ကြမှာလိမ့်မှဆိုလဲဆိုတော့အကုန်လုံးအာယုံရောအာရမဏိကမှာကိုဖန်တီးရတဲ့တရားတွေဘာတစ်ခုမှမရှိသူကသဘာဝရှိနေပြီးသားတွေသိပါဟုတ်တယ်အသဘာဝရှိတဲ့ဆိုတဲ့အခါကျတော့ကျွန်တော်တို့ရှိအောင်လုပ်စရာပြီးဆုံးပါအဲ့ချိန်ကျမှကျွန်တော်အထုတ်မှုတွေရဲ့စက်တွေသိဟုတ်တယ်နော်အဲ့ကြတော့မှအာယုံမှလည်းပဲအပဲလွတ်တာလည်းရှိပြီးသားသံသာရတ္တလည်းရှိပြီးသားဟုတ်တယ်နော်နိဗ္ဗာန်ကလည်းဝင်ပြီးသား
တရားလုံးကလည်းစင်ကြယ်ပြီးတာဒုက္ခငြိမ်းတဲ့တရားကြီးကလည်းအစင်ရှိနေပြီးတာအကပါရမီကမှလည်းဟာဒီတကယ်ဒီအရဟံစေကြီးဗရိစင်ကြယ်စေကြီးကလည်းရှားတာမဟုတ်ဘူးရှိနေပြီးတာဒါမှမဟုတ်ဥမာကျွန်တော်ပြောရလေခဏခဏဒါလေးကိုတော့သဘောကျပါတယ်ရိယိုက်တွေပြောစကလုံးမဟုတ်ဘူးတကယ်လည်းပြောင်းပြောက်ပါတယ်ကျွန်တော်တို့အားလုံးကြံနေကြတဲ့ရဟနာမင်းတို့ဗေချင်းဖြစ်လဲกว่าတယ်တဏကုံနဲ့ချင်းဖြစ်ပါတယ်ဗျာဒါပြည့်မြစ်32ကောတာသားတွေမှာတဏရှာကြည့်သမ်းกว่าတယ်ရှိမလားလို့အဲ့လိုရှာတော့မရှိဘူးဗျာဒါပြည့်ဗေချင်းရှိမလဲဒါပေမဲ့ဗျာလေနောင်အကြောင်းတိုင်ရင်တပြည့်တော့တဏဖြစ်လာဦးပါတယ်အခြေအနေရှိဦးဒါပြည့်ငါရှာပြမယ်တဲ့မင်းလက်ခံမလားဆိုတော့ရှာပြပါဗျာတဲ့လက်ခံပါမယ်တဲ့ဆိုလို့ဆိုတော့ဒါပြည့်ငါရှာပြမယ်กว่าတယ်အဲ့မှာမရှိဘဲနဲ့ကုံညက်နေတာမင်းမှကြံနေတဲ့တဏအဲ့ဒါကျွန်တော်ဘုရားဘာသာအားလုံးတယောက်တည်းမဟုတ်ဘူးနော်သူတယောက်တည်းမဟုတ်အားလုံးညှိနေတယ်အဲ့ဒါအများကြီးပဲအဲ့ဒါတခုတည်းနဲ့ပဲကျွန်တော်တို့အားထုတ်နေရတာတွေကအစအဆုံးမရှိတော့တကယ်၍သာသူပြောသလိုတာအဲ့လိုသိသွားပြီအဲ့ဒါတဏဆိုတာအစင်မရှိတဲ့တရားတခုလို့အဲ့ဒါဉာဏ်မှာသဘောပေါက်သွားပြီဆိုရင်လည်းအဲ့လိုသိုံများနဲ့တပြည့်တော့ရဟန္တာဖြစ်မှာလားဗျာတဲ့ပြီးတဲ့ပြီးရိုက်ပိုက်တယ်နော်အဲ့လိုတိုံနဲ့တပည့်တော်အခုရဟန္တာဖြစ်ပြီလို့အရှင်ပြပြောလို့ရပါဗျာ။ဟောလည်းပြောတာတေချာပြောတာပဲ။ဘာပြောလဲဆိုတော့ဘယ်အဲ့ညာကိုဝါတဲ့ရဟန္တာလို့ခေါ်ခြင်းလဲခေါ်ဟောတဲ့မခေါ်ခြင်းလဲနေပေါ့။ညာကိုပြောတာ။အဲညာကိုပဲပြောတာ။အဲ့တော့အဲ့လိုပြောတာ။အဲ့တော့အဲ့ဒီဥစ္စာလေးတွေကတကယ်ကိုသဘာဝကျတဲ့ကိုယ့်ရင်ထဲမှာရှိတဲ့ညှိတွေနေတဲ့အရာတွေအားလုံးအကုန်လုံးကဟုတ်လား clear ပြောင်းလုပ်ပြလိုက်တာ။လူတွေမှာအားလုံးအလာဘုရားဘာသာရေးမှာလာအခုကျွန်တော်တို့တဏှာတွေကြံသေးတယ်ဟလာအကြောင်းတိုင်းဆိုင်ဖြစ်ဦးမယ်ဟုတ်တယ်မလားကိလေသာတွေကနှိမ့်ဆက်နေလို့မယ်ဆိုတော့အဲ့ဒီသဘာဝတွေကတော့လူတွေမှာအတွေးတွေကကြံနေတာဒါပေမဲ့တကယ်တမ်းကျတော့ဟိုကအရိယာပြောတာပျောက်ဆင်းခံပြောလိုက်တယ်ဒါပေမဲ့မရှိပဲမဲ့ကိုညင်နေတဲ့မြတ်တဏှာရှိနေမှာပဲတဲ့လို့ပြောတယ်တဏှာကိုကိုညင်နေတဲ့မြတ်အဲအဲ့တဏှာဒီရှိနေအဲ့တော့တဏှာပဲချင်းကုန်သွားမယ်ရှိရှိအဲမရှိဘူးလို့သိတဲ့ချိန်အဲတဏအဲတဏကုံတော့ရဟနာဖြစ်ပလန်ပြီးတော့ဘယ်လိုပြောမလဲခေါ်တယ်နော်လူတော့သွားမလုပ်နဲ့နော်ရန်ပြောတာကွာတော်ဘုရားမသာလေးကိုးခွေတာရဟနာပဲအကူခွေတာလူကိုကိုအဲဒီဘုက္ခုကိုးခွေတာတကယ်အရိယာတွေကဘာအကူခွေတာလဲအဲညာကိုကိုးခွေတာဟုတ်တယ်အဲမေဟုတ်မှာပေါ့ညာနဲ့လူနဲ့ဘာတူးလို့လဲအဲဘယ်လိုဖြစ်မလဲညတာညတာငါတော့ပေါ့ပေါ့လွတ်မြောက်အဲ့ညာလွတ်မြောက်ရင်လူလဲချမ်းသာသွားတာပဲလေအဲ့ဒါမှန်တယ်အဲ့ဒါကြောင့်လို့ညာလွတ်မြောက်ဖို့လူတာလေအဲ့အားလုံးကကျွန်တော်တို့ကအဲ့ဒါမနှောရဲ့လွတ်မြောက်မှုအတွက်ကိုသွားကြတာဦးလေဘုရားရှင်ကအားလုံးဟိုတော့အန်ဆိုင်ရပြောသွားတယ်သဘောကျပါကောင်းတယ်အဲ့ဒါဘုရားဘာသာရဲ့အနည်းချက်ကကွာတယ်စိတ်ရဲ့အကျဉ်းချပုံပါလွတ်မြောက်ခြင်းဘုရားဘာသာရဲ့အနည်းပါအဲ့ကျွန်တော်စိတ်နေတယ်မှာအကျဉ်းကြတဲ့ရှိဟုတ်လားအဲ့ဘာတွေနဲ့အကျဉ်းကြလဲဆိုတော့အာယုန်တွေနဲ့ကျွန်တော်ကချုပ်ပြယ်ပြီးတော့စိတ်ကိုအကျဉ်းချခံတာအာယုန်ကခိုင်းတာလို့ပါခုအာယုန်ခိုင်းတာမလုပ်တဲ့လူမျိုးရှိလိုက်တယ်ပဲကြီးပါဟုတ်တယ်မလားဟုတ်တယ်နော်အဲ့နောက်ဆုံးအာယုန်နဲ့အာရမဏိကကွန်ထရိုးပြတ်သွားတာကွန်ထရိုးပြတ်သွားတဲ့အခါကျတော့အာယုန်ကခိုင်းတဲ့ဥစ္စာတွေမတော့လိုက်မလို့တော့လွတ်သွားတာပေါ့နော်အဲ့ဒါကိုစိတ်ရဲ့အကျဉ်းချမှုကဒီလွတ်တော့ခြင်းဟာဘုရားဘာသာရဲ့အနှစ်သာရပဲလို့ပြောတယ်ကျွန်တော်တို့ကသဘောမပေါက်ဘူးသူတို့ကဟိုးလွန်ခဲ့တဲ့ခွာရကဒီစာကြီးတိုက်တွေကဖတ်ပြီးတော့သူကအဲအိုင်စတိုင်းအိုင်စတိုင်းကျွန်တော်ကျော်တန်မှန်လောက်ပဲထင်တာလေအဲသူတကယ်ဉာဏ်ကြီးတဲ့ပုဂ္ဂိုလ်တွေဒီဘုရားဘာသာကိုသူကသူဖတ်ပြီးတော့ဖတ်သွားရှင်မစိကဘုရားနေပါလောက်ဖတ်သွားတယ်အိုင်စတိုင်းရဲ့အဲ့တော့သူကပြောရလေဆရာအကယ်၍သူ့ကိုပေါ့နော်ဘာသာတစ်ခုရွေးချယ်ရမယ်လို့သူ့ကိုပြောရလို့ရှိရင်လည်းဗုဒ္ဓဘာသာဟုတ်တယ်ဗျာဟုတ်တယ်အဲ့ဒါကြီးတော့ဖတ်တယ်ဒါပေမဲ့ကျွန်တော်အကြိုက်ဆုံးကအဲ့စာကြီးဆိုဟုတ်လားအကျဉ်းချမ်းအဲစိတ်အကျဉ်းချမ်းမှုကလွတ်မြောက်ခြင်းကဗုဒ္ဓဘာသာရဲ့နေသားလာအခုကျွန်တော်တို့ဒီအာယုန်နဲ့အာရမဏိကအကျိုးတွေဘာကြောင့်ပြတ်သွားလဲအဲ့လည်းမသိကြအောင်စောင့်နေကြတာနော်စာကြပြင်မရဘူးကလေးပေါ့အာယုန်နဲ့အာမေရိကကျူးတွေပါလဲပြတ်သွားတယ်ဟမ်အာယုန်ကတုံညာဖြစ်နေတယ်ဒိန်းဒိန်းဒိန်းဒါလောက်ပြောနေစရာအာရီပေါ့နော်မရပါဘူးလေဆက်စလေးပြည်စီတတိရသွားလို့လေဩပြောတာဟုတ်ပါ
တော့ဘုရားရဲ့ဉာဏ်တို့ကြီးအသိကြောက်ကြကောင်းတာအဲ့တဘာဝတတိယရက်ပြစ်နိုင်တဲ့ပညာဝိမုတ်တိဖြစ်အဲ့ဒါမရရင်အာယုန်နဲ့အာရမဏိကကိုတက်လို့ဟာကိုတက်လို့ရဲ့အဲ့စိတ်ကအဲ့ဒီအာယုန်နဲ့ညှိပြီးတော့မှအာယုန်ထဲမှာပဲလဲပြီးတော့ခံနေရဟုတ်တယ်မလားဟောအဲ့24ပစ္စည်းတတိယရက်ပေးနိုင်တဲ့ပညာတွေဝိမုတ်တိဖြစ်ဒါမလို့အဲအာယုန်နဲ့အာရမဏိကကိုကွန်တက်လုပ်ပြီးတဲ့24ပစ္စည်းတတိရက်တဲ့အချိန်မှာအဲစိတ်ရဲ့အကျဉ်းချမှုကအပိတိုင်အဲလွံ့ရောက်ပုံရတော့ဒါဘုရားရှင်ရဲ့အဲ့ဒါဟိုကျွန်တော်တို့ကဟိုတရားလည်းမထိုင်ရိတ်တာလည်းမရှိတဲ့အဲ့ဒီအင်ဆန်ဆိုတဲ့ပုဂ္ဂိုလ်ကြီးကဓာကြီးကိုညံဖြစ်သွားတယ်ဆိုတော့သူတို့အံ့ဩတာလူနည်းတွေကျွန်တော်တို့ကထားပါတော့အရိယာကြီးရဲ့တရားတွေပြီးတယ်အဲကျွန်တော်ကိုယ်တိုင်ကြိုးစားအထုတ်တယ်အထုတ်ပြီးတော့မှကျွန်တော်သိတာတွေပြန်ပြောတဲ့အတွက်ကျွန်တော်တို့ကတော်ရည်ရရှိသူကစာအုပ်ပဲရှိတယ်ဟုတ်လားအဲ့တော့စာအုပ်နဲ့သူကတော့တက်သူမှာဆိုတော့ဘယ်လမ်းနဲ့မှလည်းကျွန်တော်ဒီဘာသာပြန်ထားတဲ့ဒီစာပေတွေရှိတာဟုတ်တယ်အဲအဲ့ဒါတွေဖွေနောက်ရင်းနဲ့သူကဒီလွတ်မြောက်တဲ့ဟာယူရတာအမှန်တန်အောက်ကိုကောင်းတဲ့ဉာဏ်ကြီးရှင်ဟုတ်လားသူကျွန်တော်တို့ကအခုဒီမှာခဏခဏပြောနေတယ်ဇလိပစ္စည်းကိုပြောတာမေးလိုက်တယ်နည်းနည်းကြောင်ပြီးရတယ်သူကဟုတ်တယ်မလားအချိန်ကြာမှအယုန်နဲ့စိတ်ရဲ့အကျဉ်းချမှုကလွတ်မြောက်တာလေ24ပစ္စည်းတည်းရသွားပါစိတ်ရဲ့အကျဉ်းချမှုကလွတ်မြောက်တာအဲလွတ်မြောက်ခြင်းကကျွန်တော်တို့ဒီဝိမုတ်တိသာသနာရဲ့အမြင့်မားဆုံးနှစ်သာရရှိတယ်စကားလုံးတော်တော်ပေါ့ဗျာဟုတ်ပါဖြစ်ပါစေဟုတ်တယ်ယဟန်တော်ကပြောတယ်ဟုတ်ကဲ့ဟုတ်စိတ်ခိုင်းတဲ့များရုပ်လုံးများစိတ်ကပြည်ရတယ်ခါလေးဘုရားကိုထိုးပေါ့ဗျာအာရုံနဲ့အာရမဏိကကဒါလည်းပြောတယ်ဒါလည်းပြောဟုတ်တယ်လေဒါလည်းပြောနေတာဖြစ်နေဟုတ်တယ်အဲဆိုတော့စိတ်ခိုင်းတဲ့များရုပ်လုံးလားစိတ်ကပြည်ရမလို့စိတ်ကဘလို့လို့စိတ်ကိုလို့သိတော့မလားဟုတ်တယ်လေခိုင်းတာအာယုံစိတ်ကခိုင်းတာဟုတ်ကဲ့လောရတာကကျွန်တော်ယုတ်ကြီးရဲ့လောရတာလောရတာသိမှာကတော့ဝိပဿနာဉာဏ်ပေါ့ဟုတ်အရှုဉာဏ်ကသိရမှာပေါ့လို့ပြောတာဒါအာရမဏိကကိုပြောတာပဲပြောတာဒါပေမဲ့အခုကျွန်တော်တို့ပြောတာအခုနောက်ဆုံးပြောတာကဒီအာယုံအာရမဏိကနဲ့ကြိုးပြတ်သွားမှဒီရဲ့စိတ်ကဝိမုတ်တိစိတ်ဖြစ်ပြီးတော့လွတ်လပ်တဲ့စိတ်ဖြစ်သွားဟုတ်တယ်အဲ့တော့ဒီ24ပစ္စည်းတည်းရက်အောင်မို့ဒီပညာသိရအဲ့ဒီရောက်ဖို့ဆိုတာလေလတ်တော်တော်အာထုတ်မှုတွေကျူးစမ်းဖို့နဲ့မလွတ်လွတ်ရောက်ပဲဟုတ်တယ်မလားပြ24ပစ္စည်းတည်းဆိုတော့ကျွန်တော်တို့ကဘုရားရှိခိုးနေတာဟုတ်တယ်မလားဒါကြီးရောက်ဖို့ဆိုတာလွတ်လွတ်စဉ်းစားမှလည်းပြောရဲဘူးလေဒါဥပမောင်နာဒီရာပြောနေတာဟုတ်တယ်မလားဘုရားဆက်မလို့လည်းမရှိဘူးတရားပါလေဒီမှာအဲ24ပစ္စည်းတည်းရည်ရသွားပြီဆိုတော့ဘာကြောင့်ရသွားလဲအေးမာရမနီလာအကြောင်းရအကျိုးရပဲအေးဘယ်ရီကအကြောင်းကျိုးရသွားလဲဟုတ်တယ်ဦးလေးအဲကွန်တက်ကအဲ့လိုပြတ်လို့မရသေးဘူးအရင်ဆုံးကဟလာအာယုံမာလည်းအကြောင်းကျိုးရသွားမှာအာရမဏိကလည်းအကြောင်းကျိုးရသွားမှာအကြောင်းကျိုးရသွားကွန်စတန့်နေဖြစ်ကုန်ကွန်စတန့်ပြန်တစ်ခုနဲ့တစ်ခုပတ်သက်မှုမရှိတော့ဘူးဟုတ်မလားအရင်ဆုံးကတော့ကွန်စတန့်မဟုတ်ဘူးဟလာဒေဝနာမကတာဟုတ်တယ်နော်မိရတာဟုတ်တယ်မိရတာလေနိဗ္ဗာန်ဗလတ်တာတို့ကဒါမိပြီးတော့ပဲတက်နေတာနိဗ္ဗာန်ဆိုအောင်မလေးဘုရားလိုကိုယ်ဝယ်ထားတာဟုတ်တယ်မလားတကယ်တော့အဆုံးကျတော့အဲ့နိဗ္ဗာန်မိလို့မရဘူးအမိတာနဲ့စိတ်ကလုံးဝလွတ်မြောက်တဲ့နေရာမရောက်ဘူးအဲ့တော့အမျက်ဆုံးတရားတွေဒီလေတစ်ချိန်မှာသင်တို့ဆုံးလိုက်မယ်ဆိုတာသင်တို့မသိသေးဘူးတဲ့ပြောတာအဲ့တော့နိဗ္ဗာန်ချမ်းသာဟုတ်တယ်မလားအဲ့ဒါတွေကနောက်ဆုံးမိကဆုံးလိုက်မယ်နေရာတွေလုံးလုံးသောဓမ္မအပေါင်းကိုဆုံးလိုက်ခြင်းကိုဖယ်ထားပြီးပါဏိနာမိသတ္တဝါရဲ့သူရင်ချမ်းသာခြင်းကိုမှအပ္ပတ္တိငါဘုရားလူမြင်မှုဆိုအခုကပြောရပြောနဲ့ဟလာဒါအိုင်ဆန်ကိစ္စလည်းပါလို့ပါနောက်ဆုံးတော့ဒီဘုရားရှင်သာသနာနောက်ဆုံးကဘယ်ရှင်ကြမှာဝိမုတ်တိစိတ်ကိုရောက်ပါတယ်ဆိုတော့24ပစ္စည်းတတ္တိရသွားမှာအဲဝိမုတ်တိဉာဏ်စိတ်ကိုရောက်အဲ့ဒါမလို့ဘူးဆိုရင်ဟလာကျွန်တော်တို့ကအဲ့ဒါအာယုန်နဲ့စိတ်နဲ့ကညှိတွေ့ပြီးတော့ပါနေမှာမှီနေရတယ်အဲမှီနေအောင်ပါမှီပြီးမှချမ်းသာတတ်ပါတယ်အခုကျတော့အာယုံစင်ကြရလဲကြောင်ကျုံကင်းအာယုံမှာဒုက္ခကြီးနေတာလဲကြောင်ကျုံကင်းတယ်အာရမဏိကပဂိစိတ်ကြီးရလဲကြောင်ကျုံကင်းတယ်သူဒုက္ခကြီးနေတာလဲကြောင်ကျုံကင်းတယ်တစ်ခုနဲ့တစ်ခုကိုမိလို့ချမ်းသာတာမဟုတ်တော့ဘူးအရင်တော့အာယုံချမ်းသာမှအာရမဏိကချမ်းသာအာယုံစင်ကြမှအာရမဏိကစင်ကြတာအခုကသူနဲ့ကပတ်သက်မှုမရှိတော့အဲ့အချိန်မှာဆိုတော့အကြောင်းကျိုးတွေမရှိတဲ့အတွက်ဒီ24ပစ္စည်းဆိုတာတခြားလားအကြောင်းကျိုးကြီးလားအဲအကြောင်းကျိုးကြီးအဲ့ဒီအကြောင်းကျိုးရသွားတော့မှဟိုပါပဂိလွံ့မြောက်တဲ့စိတ်လာပဂရီစင်ကြတဲ့စိတ်ကိုရရှိမှာအဲဒီကြမှာအိုင်ဆိုင်ပြောတဲ့ဟာကိုပို့ပြီးတော့အင်းလင်းနဲ့သဘောပေါက်မှာဒါကျွန်တော်တို့ထင်တာဘောဟာလာနိုင်ငံခြားသားဗုဒ္ဓဘာသာလာယူတို့ရှိမှလာတရားနာလည်းမတွေ့ရဘူးဟုတ်တယ်မလားဘယ်ရိတ်တမဝင်တာလည်းမရှိ
သူကသူကိုလန်ဒန်တက္ကသိုလ်ထဲမှာတက္ကသိုလ်ထဲမှာစောင်းတွေရှောင်ကြည့်ပြီးတော့သူပြောသွားတာဘာလို့မရတူလို့ပုံမြောက်အာတော်တော်ပြောင်မြောက်တာဟုတ်တယ်ကြောင်ပုံမှာလုံးဝအဲလိုကိုနေတော့အဲ့တခုလည်းရှိတယ်သူတို့ဘယ်သူမှတော့ပြန်မပြောနိုင်ဘူးเนาะအကျေတုံးအဲ့လိုတော့ပြောတာမရှိဘူးသူသိတာတော့သူရေးသွားတယ်သူသိတာပါဗျာဒါနဲ့ကျွန်တော်တို့သတင်းစာဖတ်တော့ကဩဒီတော့ထင်တာတော့ तू ကတော့အရင်တော့ဟိုစာရင်ကြားဘူးတာပေါ့เนาะကမ္ဘာပေါ်မှာနောက်ဆုံးကြံခဲ့မယ်ဆိုရင်ဘုရားဘာသာတခုပဲကြံခဲ့လိမ့်မယ်သူတို့တော့သဘောကျတယ်အဲ့တော့ကျွန်တော်တို့ကူးခဲ့တာဘုရားဘာသာကြိုက်တယ်အဲ့တော့ तू ကြံလို့သဘောကျတာအခုကတော့ဘာကြံလဲမသိဘူးချနေကြတာပဲအဲနောက်ပြီးတော့အခုနဆရာမကြီးပြောတာအမေတကယ်လို့ဒီကသူကဘာသာမဲ့လေဘာသာလက်ဆိုအဖြစ်မနေဘာသာယူရမယ်ဆိုဘယ်ဘာသာယူမလဲတဲ့မဖြစ်မနေဆိုတော့သူဘောရဘာသာယူချင်တယ်နောက်ပြီးတော့စကားလုံးကတော့အဲ့ဒီနေ့လာတယ်မှာဆောင်းမတိုင်းမှာတွေ့ရတာစိတ်ချင်းကြအဲစိတ်ချင်းကြဘောရဘာသာရဲ့အနစ်သာရာအချုပ်ကစိတ်ချင်းကြမှုရဲ့လွတ်မြောက်ခြင်းအဖြစ်ရတော့တည်သွားတော့အဲ့ဒီအချင်းကြမှုဘယ်ရှင်မဲ့လွတ်မြောက်တယ်လဲဆိုတော့24ပစ္စည်းတတိယမှာဆိုဘယ်သူကခင်ဗျ24ပစ္စည်းတတိယတာဟောမှာတော့ပြောမှာဟုတ်ရုံလား။ဟောပြဿနာရဲ့ရှုပ်ကို။ဆလိပ်ပစ္စည်းတည်းဟောရတော့ရတယ်။သူရတာဟောရဲ့ပြဿနာတက်။ဒါပေမဲ့တကယ်တမ်းကျတော့အဲ့ဒါရသွားမှာပဲ။ဒီစိတ်ကလွတ်မြောက်တဲ့ချမ်းသာပဲရပြီးတော့ပြည်တရားရ။အဲ့ဒီဆရာမမေးတာတော့တလုံးနဲ့မလဲတဲ့။တော့45မိနစ်ရှိတော့ဟုတ်လား။အချင်းကျုံလိုက်ကြအောင်။နောက်မေးရရှိရင်နောက်ထပ်မေးလို့ရသေးတယ်။အဲ့တော့ဟုတ်လား။အပဲလွတ်တာကအကျိုးတရား။တန္တရာရတာအကျိုးတရား။ကိလေသာတွေအစဉ်ငြိမ်းတာအကျိုးတရားထာဝရစင်ကြနေတာအကျိုးတရားဒုက္ခတွေငြိမ်းတာအကျိုးတရားဟောကဟာလာပဂရိစိတ်ကြီးဟာအကျိုးတရားစင်ပဂရိစိတ်ရဲ့စင်ကြနေတာလည်းအကျိုးတရားပဲဟာလာအဲ့တရားတွေကိုဟာလာဒီခံစားပြီးတော့မှနေသွားတာဘုရားရှင်နောက်ဆုံးဖလသမဘတ်ပါပဲအဲ့တော့ဘယ်အချိန်နဲ့ဖလသမဘတ်ကိုရလဲဆိုတော့အပယ်လွတ်တာသိရင်လည်းဖလသမဘတ်ရပါတယ်တဏှာရတောင်သိရင်လည်းဘာသာဘာကိုရမှာပဲ။အဲ့မလား။နောက်သာဝရစင်ကြတော့သိရင်လည်းဘာသာဘာကိုရမှာပဲ။အဲ့တော့မရှာဖွေရပဲနဲ့တော့မှရှိနေတဲ့တရားတွေကိုသိမြင်ပြီးတော့အဲ့အကျိုးတရားတွေပိုင်းပိုင်းနိုင်နိုင်ဉာဏ်ကကာလကင်းလွတ်သိမြင်ပြီးတော့မှအဲ့အကျိုးတရားတွေနဲ့နေနိုင်ခဲ့ပြီဆိုရင်ဘုရားရှင်သာသနာပါ။ဟာရှိကထွက်သွားကြတဲ့ဘုရားရဟန္တာများနိဒုကျွန်တော်တို့ရဲ့တန်တရားကိုပူပိုင်းအသိဉာဏ်တွေနဲ့ရပ်တန့်နိုင်ပြီးတော့မှဟာလားအရိယာတို့သုံးဆောင်ခံစားတဲ့နိဗ္ဗာန်ချမ်းသာကိုအညစ်အတွေ့မရှိတော့ပဲနဲ့လွတ်လပ်စွာဝိမုတိစစ်စစ်ဖြင့်ခံစားနိုင်တဲ့ဟုတ်လားဘုရားရိယာတို့ခံစားတဲ့နိဗ္ဗာန်ချမ်းသာကိုဘုရားရိယာတို့ခံစားသလိုခံစားရတဲ့ဘဝရဲ့ကျွန်တော်တို့ရဲ့နောက်ဆုံးဇာတိနောက်ဆုံးဘဝတန်တန်တူတောင်းဝင်ကိုရပါတယ်အဲ့ဒါပရဒမဘာဖြစ်ပါတယ်ခင်ဗျာဝိမုတိခေတ္တခေတ်ပေါ့နော်ဝိမုတိခေတ္တခေတ်ကိုရောက်လာတဲ့အတွက်အများကြီးသက်တာဝင်ရသက်တာဝင်ရပြီးတော့ဟုတ်လားဒီမှာဘေးပြင်းနဲ့ညာနေကလေးဖြစ်သွားတယ်ဟုတ်လားကိုယ့်ရဲ့စိတ်တွေမှာနာတော်ရင်နဲ့ဟလာဒုက္ခလွတ်မြောက်တာတွေရတာတွေခံစားရတယ်ဟုတ်တယ်မလားသံဃာရကွနေရတယ်မိငင်းကွနေရတယ်တဲ့ကိုကျေးဇူးပါဟုတ်တယ်အရင်တော့ကျွန်တော်တို့ရဟန္တာဖြစ်မှရမယ်ဆိုတပေါက်တည်းပဲကျွန်တော်ရှိတယ်ဟုတ်တယ်မလားကိုတရားနာတော်မိရသွားတာလေကိုတရားနာတော်မိအခုပြန်ပြေပါလို့ပြောရဲအခုလုံးငြိမ်းနေကြတာဟလာသံဃာရသွားပြီဟုတ်တယ်မလားလက်သားလို့တော့မရတော့ဘူးသံဃာတော်တန်တိတိကဟုတ်တယ်တန်တိတိကလေးစတမီငြိမ်းသွားပြီသံဃာရသွားပြီဒုက္ခတွေကုန်သွားပြီဟုတ်လားအာယုံမှာကိလေသာတရားတွေကစင်ကြယ်သွားပြီဟုတ်တယ်မလားနိဗ္ဗာန်ချမ်းသာတွေကထာဝရခံစားနေရပြီအဲ့လိုပြောဝိမုတ်တိဆက်လဲပြီအခုကယထာဘုံမှာလားယထာအောက်မှာလားလောက်ကြီးရယထာဘုံမှာလားယထာအောက်မှာလားနိဗ္ဗာန်နိဗ္ဗာန်ရောက်နိဗ္ဗာန်ရောက်နိဗ္ဗာန်ရောက်မှမရောက်သေးဘူးလားစင်သွားပြီနိဗ္ဗာန်အဲ့တော့ဆုံးပါလေလေကိုတကယ်တော့အခုအမေးပြေတိုင်းတာတကယ်ညံရသွားလို့ကတော့မချမ်းသာဘူးဆိုတော့ဒီရမှကြံနေတာမရှိနိုင်ဘူးဟုတ်တယ်ရှက်တင်နဲ့တစ်ပါးလေးနဲ့အဲ့လိုပဲပါဖြစ်နေတာပုံစံတရားလေးတွေကကာထားပြီဟုတ်တယ်ဟုတ်တယ်အဲ့တော့အဲ့တန်တရားတော့ဟာရှက်တာဝင်မဟုတ်တော့ဘူးကိုယ့်ရဲ့တာဝန်ပဲကိုယ်မှရှိတဲ့တန်တရားကိုကိုယ့်ကိုကြုံတဲ့အခါမှမေးရမယ်ဟုတ်တယ်တချို့ကြလဲခဏပြောလူကြားသူကြားဆိုမှမေးရတယ်လည်းရှိတာအမှဘေးမှာတဘာဝကြမေးလိုက်ရင်တဖို့မေးလိုက်ကျွန်တော်အများကြီးဖြေရတယ်အဲမေးလိုက်တဲ့အတွက်လည်းကျန်တဲ့လူတွေလည်းပဲဟိုကနားထောင်ရကျချမ်းသာဘုံမလို့ဆိုခက်ဆိုတာဟုတ်တယ်မလားအဲ့တော့တန်လျာနဲ့မဟုတ်တော့ဟုတ်တယ်ဆရာမဆိုလဲလာတော့ကျွန်မစမ်းစစ်ဦးမယ်ပြောအခုကစမ်းစစ်တဲ့ကိစ္စကြော်သွားရဟုတ်တယ်မလားအေးအင်း
ဘုရားသာသနာစီရန်နေတုဘုရားသာသနာစီရန်နေတုဘုရားသာသနာစီရန်နေတုသာသနာ